ောင်းသူခတ်တန်းတဲတဲလေးကြနေရဲ့ညီတော်ရှိုက်တန်းရေးရေးလေးကြနေရဲ့လောကလာသူနာကြီးသွားလို့ဖြစ်မယ်ကတမသူမြင်သည်